မင်္ဂလာပါဒီနေ့မှာတော့ကျွန်တော် power station လေးတွေဆိုရောက်ချပေးချင်ပါတယ်။ရောက်ချပေးမယ့်အမျိုးအစားလေးနဲ့စီလုံးလေးကပြပြပြခင်ဗျ။ဒါလေးကတော့81ထွက်တဲ့300 watt power station ဖြစ်ပါတယ်။ဈေးနှုန်းနေနဲ့ဆိုတော့9,200,000ကျပ်ဖြစ်ပါတယ်ခင်ဗျ။ဒီမှာဆိုရင် AC 3ပေါက်ပါပါခင်ဗျ။ USB လည်းပါမယ်။ကျွန်တော်တို့ဒီမှာဆိုရင်လည်း LED lighting လည်းပါဝင်မှာဖြစ်ပါတယ်ခင်ဗျ။ထပ်ပြီးတော့ The Sun ကထုတ်ရှိထားတဲ့600 watt power station ကိုကျွန်တော်ရောက်ချပေးမှာဖြစ်ပါတယ်။ဒါလေးကတော့600 watt power station လေးပါ။သူရဲ့ဈေးနှုန်းလေးဆိုတော့10,800,000ကျပ်လေးဖြစ်ပါတယ်ခင်ဗျဒီမှာဆိုရင်လည်း AC တစ်ပေါက်ပါမယ်။ USB လေးအသုံးပြုလို့ရမယ်။ကျွန်တော် DC 12 volt output လေးအသုံးပြုရမှာခင်ဗျဒီမှာဆိုရင် LED lighting mini လေးရမယ်ခင်ဗျထပ်ပြီးတော့သူကထပ်ပြီးပို့လာတာဆိုတော့ဒီပုံမှာဆိုရင်လည်း wireless charging လေးရစားအသုံးပြုလို့ရပါတယ်ခင်ဗျထပ်ပြီးတော့ကျွန်တော်1200 watt power station လေးရောက်ချက်ပေးမှာဖြစ်ပါတယ်ဒါတော့သူ brand လေးရဆိုရင်လည်း The Sun ထုတ်ထားတဲ့ power station အမျိုးအစားလေးဖြစ်ပါတယ်ခင်ဗျဈေးနှုန်းလေးဆိုရင်တော့18သိန်းကျပ်ဖြစ်ပါတယ်ခင်ဗျဒီမှာဆိုရင်တော့ AC 3ပေါက်ပါဝင်မှာဖြစ်ပါတယ်အဲဆိုတော့ USB လည်းပါမယ်နော် DC 12 volt လည်းအသုံးပြုရမှာဖြစ်ပါတယ်ခင်ဗျဒီမှာလည်းကျွန်တော်တို့အဝါရလည်းကျွန်တော်ဒီ charging လေးလည်းအသုံးပြုရမှာဖြစ်ပါတယ်ခင်ဗျထပ်ပြီးတော့ကျွန်တော်တို့ power station ကိုဝက်အကြီးတွေအသုံးကျတဲ့လူတွေအတွက်လည်းကျွန်တော်ဝက်အကြီးတွေကလည်းကျွန်တော်တက်ပြန်ဖြစ်ပါတယ်ဒါလည်းဆိုတော့ AC ကထွက်တဲ့ power station အမျိုးအစားလေးဖြစ်ပါတယ်ခင်ဗျသူဆိုရင်တော့ဝါးနေဆိုတော့3000 watt အမျိုးအစားလေးဖြစ်ပါတယ်ဒါဆိုရင်တော့အိမ်မှာဆိုရင်ကျွန်တော်တို့ဒီမီးတွေပါတွေလည်းအများကြီးလေးသုံးလို့ရတယ်ကျွန်တော်တို့ထမင်းပေါင်းဦးတခြားရေခဲတက်တာဝိချော်တဲ့စာအားလုံးအသုံးပြုရဖြစ်ပါတယ်ခင်ဗျသူမှာဆိုရင်ဒီမှာ breaker လေးတွေပါမယ်ကျွန်တော်တို့ဒီစူတာနဲ့တွင်းမဲ့ဆိုလာ panel လေးတွေလည်းတွဲရတဲ့ဒီအပေါက်လေးတွေပုံမှန်ဖြစ်ပါတယ်ခင်ဗျဒါလေးကတော့လုံးဝအတန်တဲ့ဈေးနှုန်းနဲ့ရောင်းချပေးမှာဖြစ်ပါတယ်ခင်ဗျဈေးနှုန်းကြီးဆိုရင်တော့35သိန်းကျပ်နဲ့ရောင်းချပေးမှာဖြစ်ပါတယ်ခင်ဗျအခုလိုမျိုး power station တွေကိုတညထဲမှာအစုံလေးဝယ်ချင်နေဆိုရင်တော့ပြည်ဦးလီမြို့မှာရှိတဲ့ Anstar Electronic ရဲ့ mobile မှာလာရောက်ဝယ်နိုင်ပါတယ်ခင်ဗျာအားလုံးကိုကျေးဇူးတင်ပါတယ်ခင်ဗျာ